ပဲမင်္ဂလာပါခင်ဗျာ GDM မှာကြိုဆိုပါရစေကျွန်တော်ဒီဗီဒီယိုလေးမှာတော့ Photoshop မှာစာရေးတွေဘယ်လိုမျိုးရိုက်မလဲပေါ့နော်ကျွန်တော် document တွေကိုဘယ်လိုမျိုးခေါ်ရမလဲစာရေးတွေဘယ်လိုခေါ်ရမလဲဆိုတာလေးကိုကျွန်တော်ပြောပြပေးသွားပါမယ် Okay ဒါဆိုရင်ကျွန်တော်တို့ Photoshop ထဲဝင်လိုက်ပါနော်ဒါမိမိသုံးပြုတဲ့ Photoshop version ထဲဝင်လိုက်ပါကျွန်တော်ကတော့အခုသုံးထားတာတော့ Photoshop version 2020ကိုသုံးထားပါတယ်နော် Okay ဒါဘေးဟာနဲ့ပဲသုံး version ဘေး version ပဲသုံးအတူတူပါပဲเนาะကိုကြိုက်တာကိုသုံးလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ဒီ Photoshop 2020မှာတော့ဒီပုံစံလေးလာပေါ်တယ်ဒါလည်း2020ဆိုပေမဲ့2020ကိုကျွန်တော်တို့က version ထွက်တာတွေအမျိုးမျိုးရှိတယ်အဲ version တွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဒီရဲ့ကျွန်တော်တို့ဒီပုံစံလေးတွေပေါ့เนาะ document format style လေးတွေသူ့ရဲ့ window view ပုံစံလေးတွေပြောင်းလဲနိုင်ပါတယ်เนาะ Okay ဒါဆိုရင်ကျွန်တော်တို့ကဒီမှာဘာလိုမျိုးရှိလဲဆိုရင် home ဆိုတာလေးရှိတယ် create new ဆိုတာလေးရှိတယ် open ဆိုတာလေးရှိပါတယ်သုံးမျိုးရှိပါတယ်เนาะကျွန်တော်တို့ဒီ source ဆိုတာကတော့ဘာလဲဆိုရင်ဒါဒီကနေရွေးယူလို့ရတယ်ဆိုတာပြောတာ result เนาะဒီ result ဆိုတာဘာပြောလဲဆိုရင်ကျွန်တော်တို့ကဒီကျွန်တော်တို့အရင်ပေါ့เนาะရှေ့မှာလှုပ်ထားတဲ့ file တွေကိုပြတာပါเนาะရှေ့မှာလှုပ်ထားတဲ့ file တွေဆိုရင် result ကိုလှုပ်ပြီးသား file တွေရှိရဲဆိုရင်တော့ဒါ result ပြမယ်ကိုကမိမိကအခုမှစပြီးတော့သုံးနေဆိုတော့ကျွန်တော်တို့ဒီနားမှာအဖြူလေးတွေပဲပေါ်ပါမယ်ဘာမှပေါ်မှာမဟုတ်ပါဘူးเนาะကိုလှုပ်ပြီးသား file တွေအများကြီးရှိတဲ့ထဲမှာကိုကနာမည်မှတ်မိတယ်ဆိုရင်တော့ဘာလဲဆိုရင်ကျွန်တော်ဒီမှာ filter ဆိုတဲ့နေရာလေးမှာเนาะ filter ဆိုတဲ့နေရာလေးမှာကိုမှတ်မိတဲ့နာမည် name လေးကိုပါရိုက်ပြီးတော့ရှာလို့ရပါတယ် Okay เนาะဒါဆိုရင်ရမယ်เนาะဒါဆိုရင်ကျွန်တော်တို့ကဒီမှာနှစ်မျိုးရှိပါတယ်ကျွန်တော်စာရိုက်မယ်ပေါ့เนาะ Photoshop မှာစာရိုက်တွေဘယ်လိုမျိုးရိုက်ရမလဲဆိုတာလေးကိုကျွန်တော်ပထမဆုံးပြောပြမယ်စာရိုက်ဖို့အတွက်ဆိုရင်စာရွက်ခေါ်ရပါမယ်เนาะကျွန်တော်ရိုက်မဲ့စာရွက်လေးခေါ်ရမယ်ကိုကဘာစာရိုက်နဲ့ရိုက်ရှင်တာလဲဒီမျိုးခေါ်တဲ့အခါမှာကျွန်တော်နှစ်မျိုးရှိပါတယ်ဒီမှာ file ကနေပြီးတော့လဲတွားခေါ်လို့ရပါတယ် file ကိုတစ်ချက်နှိပ်လိုက်ဒီမှာ new ဆိုတာနေပြီးတော့လဲ control M ပါเนาะ keyboard ကနေနှိပ်မယ်ဆိုရင်တော့ control M ပါအဲ့ဒါလေးနဲ့တွားခေါ်လို့လဲရတယ်ဒါမှမဟုတ်ဘူးအဲ့ကနေမခေါ်ရှင်ဘူးဆိုရင်ကျွန်တော်ဒီမှာ create new ဆိုတာလေးရှိပါတယ်ဒါလေးတစ်ချက်နှိပ်လိုက်ပါ Okay ဒီပုံစံကြာလာမယ်ပေါ့เนาะဒါတော့မိမိစိတ်ကြိုက်ခေါ်လို့ရတယ်ကျွန်တော်ကဒီဟာလေးနဲ့ခေါ်ပြမယ်เนาะဒီမှာကျွန်တော်က create new နှိပ်လိုက်တယ်เนาะ create new နေပြီးတော့ကျွန်တော်တို့ကဗာလဲဆိုရင်ဒါ clipboard တွေနဲ့ပေးထားတာ the result ဆိုကျွန်တော်တို့ရှေ့မှာသုံးခဲ့တဲ့ဟာတွေပေါ့เนาะကျွန်တော်ကရှေ့မှာလုပ်ပြီးသားရှိလို့ဒါတွေလာပြတာရှေ့မှာကျွန်တော်ဆိုဒါမှ A4 သုံးခဲ့တယ်ပေါ့เนาะဒါဆိုရင်တို့က Photoshop ဒီ2020မှာပိုးဆင်ပြတာကသူကဘာတွေပါလဲဆိုရင်ကျွန်တော်တို့ကဒီမှာသူ့ရဲ့ photo site တွေကဘယ်လိုမျိုး site စင်ပါလဲပေါ့တခါတည်းသူအားလုံးလုပ်ပေးထားတယ်ဒီမှာကြည့်အောင်เนาะ review Photoshop site တဲ့ Photoshop site ဆိုရင်ကဒီလောက်ပဲเนาะအဲ့လိုမျိုးပြောပြထားတယ်ပေါ့เนาะတခါတည်းပြောပြထားတယ်ဒါကတော့ကျွန်တော်တို့ကဒါ result ဆိုတာကျွန်တော်တို့ရှေ့မှာလုပ်ထားတဲ့ file တွေကိုပြတာပါနောက်ကျတော့ save ဆိုတာကျွန်တော်တို့ကဒီမှာဘာမှ save ထားတာမရှိတဲ့ကြောင့်ကျွန်တော်တို့ဘာမှမပေါ်ပါဘူးเนาะဒီမှာဘာမှ save ထားတာမရှိပါဘူးနောက်ကျတော့ဒါလည်း photo ဒါကတော့ကျွန်တော်တို့က photo တွေကို edit လုပ်တဲ့အခါမှာ photo မှာသုံးတဲ့ပုံစံတွေပါเนาะဒါလေးထားလိုက်ကျွန်တော်တို့ကအခုကစာရွက်ခေါ်မှာဖြစ်တဲ့ကြောင့် print ဆိုတဲ့နေရာလေးသွားမယ်เนาะ print ဆိုတဲ့နေရာလေးသွားလိုက်ဒါဆိုရင်ကျွန်တော်တို့ print ဆိုတဲ့နေရာလေးရောက်ပြီဆိုရင်ဒီမှာ letter ပုံစံတွေအများကြီးရှိပါတယ်ကိုကဘယ် letter ပုံစံသုံးချင်တာလဲပေါ့เนาะဥပမာကိုစာရိုက်မဲ့ပုံစံကကိုစာရိုက်မှာဒီပေးစာရွက်တယ်เนาะကိုက legal နဲ့ရိုက်မှာလားဒါမှမဟုတ်ရင်ပေါ့ A4 နဲ့ရိုက်မှာလားကိုကြိုက်တာကိုပြလို့ရတယ် A3 A5 เนาะဒီမှာ C4 အားလုံးအများကြီးပါပါတယ်เนาะကျွန်တော်ကတော့ဒီမှာဘာနဲ့ရိုက်ပြမလဲဆိုရင် A4 လေးနဲ့ရိုက်ပြမယ်เนาะဒါဆိုရင်ကျွန်တော်က A4 လေးပေါ်မှာ selection နေလိုက်ပါမယ်နေပြီးတော့ရင်ကျွန်တော်ကဘာလုပ်မလဲဆိုရင်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒါရဲဆိုတော့ပြီးသွားပြီဥပမာကိုရိုက်ခဲ့တဲ့စာကိုရိုက်မဲ့စာရဲ့ခေါင်းစဉ်ကိုပေးရှင်တယ်ဒီ document ကြီးပေါ့နော်ကိုခေါ်လိုက်တဲ့ document ကြီးရဲ့ခေါင်းစဉ်ကိုပေးရှင်တယ်ဒီမှာပေးလို့ရပါတယ်နော်ဒီမှာပေးခဲ့ပါဥပမာဆိုရင်ပေါ့ဒါ type ပြီးပေါ့နော်ကျွန်တော်ကစာရိုက်တာဖြစ်တဲ့ကြောင့် type ပြီးလို့ပေးလိုက်မယ်ဒါမိမိကတော့ကိုကြိုက်တာပေးပါကျွန်တော်က typing 1အဲ့လိုမျိုးပေးလိုက်ပါမယ်နော် okay အဲ့ပြီးရင်ကျွန်တော်တို့ကဒါပါပြောတာလဲပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့က blind to height ဆိုတာအကျယ်ကိုပြောတာပါရမယ်နော်ဒါကတော့ဗာလဲဆိုရင် height ဆိုတာအမြင့်ကိုပြောတာပါဒီအမြင့်တွေရဲ့ဗာလဲဆိုရင်ဒီမီတာတွေမီလီမီတာတွေပေါ့နော်စင်တီမီတာတွေရှိပါတယ်ကျွန်တော်တို့ကဒီမှာအများဆုံးသုံးတာတော့ဗာသုံးလဲဆိုရင်ကျွန်တော်က inch ကိုအမြဲတမ်းသုံးပါတယ်နော် okay ဒါဆိုရင်ကျွန်တော် inch သုံးလိုက်မယ် inch သုံးလိုက်တဲ့အခါမှာကျွန်တော်တို့ A4 ရဲ့ size ဒီဘယ်လောက်လဲအကျယ်အနေဖြင့်ဘယ်လောက်ရှိလဲဆိုရင် 8.268 ပါနော်အဲ့လောက်ရှိပါမယ်တဲ့နောက်ပြီးတော့ height အမြင့်အနေဖြင့်လည်းဆိုဘယ်လောက်ရှိလဲဆိုရင် 11.693 height ရှိပါတယ်ပေါ့နော်ဒါ A4 တစ်ရွက်မှာရှိတဲ့အမြင့်နဲ့အကျယ်ကိုပြောထားတာပါ okay နော်ဒါဆိုရင်နောက်တစ်ခုကျတော့ဒီမှာဗာလဲဆိုရင် ordination ဆိုတာလေးရှိတယ်နော် ordination ဆိုတာလေးရှိပါတယ် ordination မှာကျွန်တော်တို့နှစ်မျိုးရှိတယ်ဒါကဘာလို့ခေါ်လဲဆိုရင်ကျွန်တော်တို့ကဒီ portrait ပေါ့နော် portrait လို့ခေါ်တယ် portrait ဆိုကျွန်တော်တို့အထောင်ပြောတာပါနော်ဒီလိုလဲပုံစံလေးပြထားပါတယ်နော်
ဒါကကြပါတော့ landscape လို့ခေါ်တယ် landscape ဆိုတာကျွန်တော်တို့အလဲပုံစံလေးပါနော်ဒီမှာတော့သူပြထားတယ်သူကပုံစံလေးနဲ့ပြထားတယ်ပေါ့နော်ဒီမှာဆိုရင်စာရဲ့အထောင်ပုံစံဒါဆိုတော့ကျွန်တော်တို့ကစာရဲ့အလဲပုံစံပါ okay ဒါဆိုရပြီဒါတော့ကျွန်တော်တို့ရဲ့ resolution တွေပါ resolution ဘယ်လောက်ယူရှင်တာလဲသူကတော့300ပေးထားတယ်ကျွန်တော်တို့300ပဲထားလိုက်ပါမယ်နော်ကျွန်တော်ဒီမှာသုံးမဲ့ဟာဒီ present နဲ့ insert နှစ်ခုပါပဲ okay ဒါဆိုရင် color တိုးသုံးမဲ့ color ကျွန်တော်တို့ RGB color ပါဒါဆိုရပြီနောက်တစ်ခုကကျွန်တော်တို့အခုခေါ်လိုက်တဲ့ စာရွက်ကြီးရဲ့ background ပေါ့နော်အဲ့ဟာကိုအဖြူလို့ရှင်လားဘာလို့ရှင်လဲကိုကြိုက်တာကိုယူလို့ရတယ်ကျွန်တော်အရင်တော့ဆိုအဲ့လိုယူလို့မရဘူးเนาะအရင် software တွေတော့ဆိုရင်အရင် version တွေမှာပေါ့နော်ဒီမှာဆိုတော့ကျွန်တော်ကိုကြိုက်တဲ့အရာယူလို့ရတယ် black ယူလို့ရှင်လားเนาะကိုယ့်ရဲ့စာရွက်ကိုနောက်ကြတော့ဗာလဲဆိုရင် background color လေးလို့ရှင်လား background color foreground color ဆိုတော့ဒီတိုင်းပါပဲเนาะအဲ့ဒီတွင်ထည့်သွားလိုက်မယ်ဒါဆိုရင်ကျွန်တော်တို့က white ပဲယူလိုက်မယ် okay ဒီမှာတစ်ချက်နှိပ်ပြီးသွားရင်တော့ကိုကြိုက်တဲ့ color ကိုယူလို့ရတယ်เนาะဒီမှာဟုတ်ပြီเนาะအဲ့ဒါကိုကဘာ color လို့ရှင်တာလဲတော့ဗောနော်ဒီပေါ်မှာယူပြီးတော့ယူသွားလိုက်ပါကျွန်တော်ကတော့ဒီမှာအဖြူအောင်ပဲယူပြပါမယ်เนาะဒါတော့ advanced option ဆိုတဲ့အတိုင်းနောက်ထပ်အသေးစိတ်ဆက်ပြီးပြင်တဲ့ဟာတွေပါเนาะ okay ဒါဆိုရင်ရပြီเนาะအလေရပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုရင် create လေးကိုနေလိုက်ပါရပြီเนาะဒါမိမိစိတ်ကြိုက်ပြင်ပါပြင်ပြီးသွားရင်ကျွန်တော်ဘာလုပ်မလဲ create ကိုနေလိုက်ပါโอเคเนาะဒီမျိုးနှိပ်ပြီးသွားရင်ကျွန်တော်တို့ကဒီပုံစံလေးကြာလာပါမယ်ကြာလာပြီဆိုရင်ကျွန်တော်တို့ကဒီမှာနာမည်ပေးခဲ့တဲ့အတွက်ကြောင့်ဒီမှာဘာပေါ်လာလဲဆိုရင် type 1ဆိုပြီးတော့လာပေါ်ပါတယ်เนาะအဲ့မဲ့ပေါ်တယ်เนาะ type 1ဆိုပေါ်တယ်ကျွန်တော်တို့သုံးထားတဲ့ color တွေလည်းတစ်ခါတည်းကြည့်လို့ရကျွန်တော်ခုနကဘာသုံးလဲ RGB color သုံးတယ် 8-bit ပါเนาะအားလေးတွေလည်းတစ်ခါတည်းပါပါတယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာစာတွေဘယ်လိုရရမှာလဲရပြီเนาะစာတွေဘယ်လိုရရမှာလဲစာမြိုက်ခင်မှာကျွန်တော်တို့ဒီမှာ workspace လေးအကြောင်းလေးနည်းနည်းပြောမယ်workspace ဆိုတော့ကျွန်တော်တို့ဒီမှာ land တွေရှိတယ်ဒါကိုကျွန်တော်ကဒီမှာအဓိကဆို layer ပေါ်နေရမယ် Photoshop မှာ layer ပေါ်ရမယ်เนาะအဲဆိုကျွန်တော်တို့ကဒီမှာ layer ပုံစံလေး layer ဆိုတာလေးရှိပါတယ်အားတွေတစ်ချက်နေလိုက်ပါကြလို့မိမိရဲ့ computer မှာပေါ့เนาะ layer ပေါက်ပြောင်းနေတတ်ပါတယ် layer ပေါက်ပြောင်းနေတတ်တယ်ဆိုရင် keyboard ကနေ F7 ကိုနေပါเนาะ F နဲ့ 7နဲ့တွဲနေခိုင်းတာမဟုတ်ပါဘူး keyboard မှာ F1 F2 F3 ဆိုတာအဲ့လိုမျိုးပါတယ်လीเนาะအဲ့မှာ F7 လေးကိုဘာလုပ်လဲနှိပ်ပေးပါ okay ဒါဆိုရင်ကျွန်တော်ကစာစီစာရေးလုပ်တော့မယ်စာရေးလုပ်မှဖြစ်တဲ့ကြောင့်ကျွန်တော်တို့ကဒီမှာစာရိုက်ပါမယ်ဒါကကျွန်တော်တို့ရဲ့ဗာလဲခေါ်လိုက်တဲ့ဒါ A4 စာရွက်ကြီးပါအဲ A4 စာရွက်ကိုကျွန်တော်တို့ကစာစီစာရိုက်လုပ်မယ်ဆိုရင်အရင်ဆုံးဘာလုပ်ရမလဲဆိုရင်ကျွန်တော်စာရိုက်မဲ့ default ကိုယူရပါမယ်ဒီထဲမှာเนาะ2ထဲထဲမှာ okay ဒီမှာเนาะဒီပုံစံလေးပါဒါကဘာလို့ခေါ်လဲဆိုရင်ဒါ text file ပေါ့เนาะဒါစာရိုက်မဲ့ file လေးပါဒါလေးကိုတစ်ချက်နှိပ်လိုက် okay เนาะဒါလေးတစ်ချက်နှိပ်လိုက်မယ်အဲ့မှာနှိပ်လိုက်မယ်เนาะကျွန်တော်တို့ကဒါဗာလဲဆိုရင်ဒီ horizontal type 2တိုင်ရေးမှာဖြစ်တဲ့ကြောင့် horizontal type 2ပဲရေးလိုက်ပါဒါကတော့ size လုပ်မှာဖြစ်တဲ့ကြောင့်ပေါ့เนาะဒီနောက်ကျရင်တော့ကျွန်တော်ဒီ2တစ်ခုရှင်ဒီကိုတေချာလေးရှင်းပြပေးသွားပါမယ်။ Okay ဒါဆိုရင်ကျွန်တော်တို့ဒီမှာနေလိုက်မယ်။ကာစာတစ်ချက်ချလိုက်နော်။ Okay ဒီပုံစံနဲ့ဒါဆိုရင်ကျွန်တော်ဒီမှာတစ်ချက်ပြန်ဖြောလိုက်အောင်မယ်။ဒါကိုရေးချင်တဲ့နေရာမှာချလို့ရတယ်နော်။အဲ့မှာကာစာတစ်ချက်ချပြီး။ဒါတော့ကျွန်တော်တို့ကဒီမှာစာဒီဘာလို့မပေါ်တာလဲမေးစရာရှိတယ်။ဒါ तू ကကလစ်တစ်ချက်ထောက်တာနဲ့စာရေးလိုက်ပေါ်နေရနော်။ဘာလို့မပေါ်လဲကျွန်တော်ဒီမှာအဖြူအောင်ပေါ်အဖြူရေးထားလို့ပါနော်။ဒါဆိုရင်ကျွန်တော်ကဒါလေးကိုတစ်ချက်နှိပ်မယ်။ Okay နော်။အဲ့မှာကိုကရေးရှင်းတဲ့အရောင်ရေးပါကျွန်တော်ကအနှက်နဲ့ရေးလိုက်ပါမယ်เนาะဒါကြောင့်အနှက်ရောင်လေးရေးလိုက်မယ်โอเคเนาะဒါကတော့ကျွန်တော်တို့ကသူ့ရဲ့ clip တစ်ချက်ထောက်လိုက်တာနဲ့ပါလာတဲ့စာသားလေးပါဒါလေးတွေကိုကျွန်တော်တို့ဖြတ်လိုက်ပါမယ်ရရเนาะ brush လေးနဲ့ဖြတ်လိုက်ပါโอเคတို့ဖြတ်လိုက်ပြီပေါ့เนาะဖြတ်လိုက်ပြီဆိုရင်ကျွန်တော်တို့ရှေ့မှာလည်းပြောခဲ့တယ်ဒီပါလဲဆိုရင်ဒီ2 bar ပြောင်းလိုက်တာနဲ့တပြိုင်တည်းကျွန်တော် option bar လိုက်ပြောင်းလဲနေပါတယ်เนาะဒါလေးကိုသတိထားပါโอเคဒါဆိုရင်ကျွန်တော်ခုနပြောင်းပြသွားပြီဗာလဲ text color ပြောင်းပြသွားပြီเนาะဒီမှာ text color ပြောင်းပြပြီးပြီโอเคဒါဆိုရင်ကျွန်တော်တို့နောက်ထပ်ဒီမှာစာရေးကြည့်မယ်ဟိုမှာကျွန်တော်ရေးလိုက်မယ်ပေါ့เนาะ welcome to GTS ပေါ့เนาะ welcome to GTS မှာကြိုဆိုပါရစေအဲ့လိုမျိုးလေးရေးလိုက်မယ်နောက်ကျတော့ဆက်ပြီးရေးအောင်မယ်เนาะPhotoshop online club ပေါ့เนาะ Photoshop online class ရနော် Photoshop online class အဲ့ဒါသင်တော့ဆက်ရေးမယ်ဒီမှာကျွန်တော်တို့အောက်မှာပေါ်ရနော်ဆရာဆို tab အောင် okay เนาะအဲ့လိုမျိုးလေးရေးလိုက်ပါတယ်ဒါဆိုရင်ကျွန်တော်တို့ကစာတော့ရေးပြတ်သွားပြီเนาะစာတော့အခုရေးတက်သွားပြီဒါကျွန်တော်တို့ကဘာနဲ့ရေးလဲဆိုရင်ကျွန်တော်ကဆော့ဆော့ဝင်လိုက်တာနဲ့ဒီပိုင်းနဲ့သူကဘာနဲ့ပဲလာကြလဲဆိုအင်္ဂလိပ်ဖောင်းနဲ့ပဲလာကြပါတယ်เนาะဒါကျွန်တော်တို့ကအင်္ဂလိပ်လိုရေးပြထားတာ okay အဲ့လိုမျိုးရေးတဲ့အခါမှာကျွန်တော်တို့ကဒါလေးကိုပြင်လို့မရတော့ဘူးလား
ရပါတယ်เนาะဒါဆိုရင်ကျွန်တော်တို့ပြင်ကြည့်မယ်အားလုံးပြင်ကြည့်ပါမယ်เนาะဒါဆိုရင်ကျွန်တော်တို့ကဒီမှာဘာလဲဆိုရင်တီဖောင်လေးပဲဝင်ထားပါတယ်တကယ်လို့ကိုကရေးပြီးသွားပြီဆိုရင်တော့ဘာလို့မလဲအမှတ်ရှင်းလေးပေးလိုက်ပါโอเคဒါဆိုရင်ကျွန်တော်တို့ကဒီပုံစံလေးဖြစ်သွားပြီပေါ့เนาะဒါဆိုရင်ကျွန်တော်ကစာရေးပြီးသွားပြီအဲ့စာလေးတွေကျွန်တော်တို့စလုံး site လေးတွေကြီးနေပါတယ်သေးနေပါတယ်အဲ့လိုမျိုးတွေရှိပါမယ်ဒါဆိုရင်ကျွန်တော်တို့စလုံး site တွေအရင်သေးနေသေးတယ်ပေါ့เนาะtest site က23ဆိုမဲ့တကယ်တမ်းအပြင်မှာဆိုတော့မသေးဘူးပေါ့เนาะဒါဆိုရင်ကျွန်တော်ကဘာလုပ်လဲစာရိုက်လုပ်တဲ့အခါမှာအရင်အရေးကြီးတဲ့ zoom in zoom out လေးကိုကျွန်တော်တို့သိထားဖို့လိုပါတယ် zoom in zoom out ပေါ့เนาะ zoom in ကိုလုပ်ရှင်လဲဆိုရင် control အပေါင်းပါ okay เนาะ control ပေါင်းလေးထားတယ်ကျွန်တော်တို့ဗာဖြစ်လာတယ်ကျွန်တော်ရဲ့စာရိုက်ချက်ကြီးလာတယ်เนาะ okay ဒီမှာကြည့်မယ် control အပေါင်း control အပေါင်းနေပါ control ပေါင်းနဲ့ကျွန်တော်တို့စာရိုက်ကြီးရပါလေ view ကြီးလာပါမယ် control အနှုတ်ဆိုရင်တော့ကျွန်တော်တို့စာရိုက်ကသေးသေးသွားပါမယ်အဲ့လိုမျိုးလေးပေါ့เนาะဒါဆိုရင် control အပေါင်းဆိုတာက zoom in zoom out ဆိုရင်တော့ control အနှုတ်ပါဒါလေးလည်းတီဖို့လိုတယ်အဲ့ဒါလေးကိုကျွန်တော်ဒီမှာသွားပြမယ် okay ဒါဒီမှာရှိမယ်ပေါ့เนาะတစ်ချက်လောက်အဲ့လေးကကျွန်တော်တို့ကတည်ထားဖို့လိုပါတယ်ဒီမှာเนาะကျွန်တော်တို့ view ထဲမှာရှိပါတယ် view ထဲမှာကျွန်တော်တို့ဒီမှာရှိမယ်ပေါ့เนาะ zoom in ဆိုရင်ကလည်း control အပေါင်းပါเนาะ control အပေါင်းလေးနေပေးပါတဲ့ zoom out ဆိုရင်တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုရင် control အနှုတ်ကိုနေပေးပါမယ်เนาะ fit to screen ကျွန်တော်တို့ရဲ့ဒီ screen နဲ့အကိုက်လေးပေါ်ခြင်းတော့ control 0ပါโอเคเนาะအားလေးဘာလို့မလဲတီးဖို့လိုတယ်ကျွန်တော်တို့ရဲ့ပုံမှန် size တိုင်းလိုချင်တယ်ဆိုရင်တော့ဗာ100ရာခိုင်နှုန်းပေါ့เนาะ100ရာခိုင်နှုန်းလိုချင်တယ်ဆိုရင်တော့ဗာလဲဆိုရင်ကျွန်တော်ဒီမှာပါ control 1လေးကိုနေလိုက်ပါတကယ်လို့ကိုယ်ရေးထားတဲ့စာရဲ့ accurate size ကိုလိုချင်တယ်ဆိုရင်တော့ဒီမှာ accurate size ဆိုတာလေးတစ်ချက်နေလိုက်เนาะโอเคဒါဆိုရင်ကျွန်တော်တို့အပြင်မှာထွက်လာမဲ့စာ size ပါเนาะအပြင်မှာထွက်လာမဲ့ကျွန်တော်တို့ရဲ့စလုံးစာ size ကြီးပါဒါဆိုရင်ကျွန်တော်တို့ zoom in zoom out မှာပထမဆုံးသိရမဲ့ဗာလဲဒါလည်းဆိုရင်စာစီဆိုင်မှာပထမဆုံးသိရမယ် zoom in zoom out အကြောင်းလေးကိုကျွန်တော်အားလုံးသိမယ်လို့ထင်တယ်။ဘယ်သွားရမလဲဆိုရင် view ကိုသွားမယ်။ view ကိုသွားပြီးသွားရင်ဒီမှာ zoom in ရှိပါတယ်တစ်ချက်လေးနေလိုက်။ဒါဆိုရင်ပြန်ပြီးတော့ကိုယ်သုံးရှင်တာဆိုရင် zoom out ပေါ့နော်။အဲ့လိုမျိုးနှိပ်နေရတာကြားတယ်။ဒါဆိုရင် keyboard shortcut ကိုကျွန်တော်တို့မှတ်ထားဖို့လိုတယ်။ control အပေါင်း control အနှုတ်နဲ့နှိပ်ပါမယ်။နောက်တစ်ခုနောက်ကျတော့ဒါဆိုရင် fit on screen control O ပါ keyboard ကနေမယ်ဆိုတော့ control O fit on screen ဆိုတာတစ်ချက်နှိပ်ကြလိုက်။ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ Photoshop document လေးနဲ့သူက site guide လေးကျွန်တော်တို့မူလခေါ်လိုက်တဲ့ပုံစံလေးနဲ့ပဲလာပေါ်မှာပါ Okay ဒါဆိုနောက်တစ်ခုရမယ်နော်အလေးတွေကတည်ထားဖို့လိုတယ်ဒီမှာအဓိကတည်ရမှာကဒီမှာ100ရာခိုင်နှုန်းဆို control 1ဒီမှာကျွန်တော်ကြည့်အောင် Okay နော်ဒီမှာကျွန်တော်တို့ဟာဒီ100အောင် site ပေါ့နော်ဥပမာရန်ကြည့်လို့ရတယ်ဆိုတော့200ဆုံးချီကြည့်ရနော်အဲ့200ဆုံးဒီတဲ့အရန်ကြည့်သွားမယ်ပေါ့ Okay ဒါတော့ print site ပါ print site ကိုကြည့်ရှင်လဲဆိုရင်ကိုထုံးမဲ့ print site ဆို actual site နဲ့အတူတူလာမှာပါပဲနော် Okay ဒါဆိုရင်ကျွန်တော်တို့ actual site ကိုတစ်ချိန်နေလိုက်ပါဒါဆိုရင်ကျွန်တော်တို့အပြင်မှာစာရိုက်တဲ့ပုံစံတိုင်းပေါ့နော်ဒါအပြင်မှာလဲကိုကစာရွက်ထုတ်လိုက်တဲ့အခါမှာဒီပုံစံတိုင်းလာပါမယ် Okay ရပြီနော်ဒါကကျွန်တော်တို့အခုပြောနေတာကတော့စာစီစာရိုက်နည်းလေးပါဒါဆိုရင်ကျွန်တော်တို့ကဒီစာစီစာရိုက်မှာကျွန်တော်ဖောင့်နေဘယ်လိုပြင်မလဲเนาะဖောင့်ဆိုတော့ကျွန်တော်တို့စာရိုက်ထားတဲ့ပုံစံတွေကိုပြောင်းလို့ရတယ်เนาะအဲ့လိုမျိုးလုပ်တဲ့ဟာလေးကျွန်တော်တစ်ခါတည်းပြောသွားမယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာတစ်ချက်နေလိုက်တယ်เนาะ Okay ကိုပြောင်းရှင်းတဲ့အရာလေးကို select မှတ်ပါမယ် select မှတ်တဲ့အခါမှာကျွန်တော်လက်ညှိုးကလစ်လေးဖိပြီးတော့အာသာလေးဆွဲသွားလို့ရပါတယ်အဲเนาะဒါမှမဟုတ်စကားစုတစုကိုမှတ်ရှင်နေဆိုတော့ကလစ်နှစ်ချက်နေလိုက်ပါရမယ်เนาะစကားစုတစုဥပမာဆိုရင် welcome စကားစုတစ်ခုလို့ခေါ်တယ်တူကကြတော့စကားစုတစုလို့ခေါ်တယ် GTF ကကြတော့စကားစုတစုအဲ့လိုမျိုးရေးထားရပါတော့ကျွန်တော်ကအဲ့ဒီအခါမှာကျွန်တော် welcome လေးပဲအတိအကျမှတ်ရှင်တာဒါဆိုရင်ကလစ်နှစ်ချက်နေလိုက် Okay เนาะကလစ်နှစ်ချက်ထောက်လိုက်ပါအဲ့လိုမှမထောက်ရှင်ဘူးဆိုရင်ကျွန်တော်လက်ညှိုးကလစ်လေးဖိပြီးတော့ဆွဲပြီးတော့မှတ်သွားပါเนาะအားဝင် GTF ကိုမှတ်ရှင်တယ် GTF ပေါ်မှာ click နဲ့ရှင်းနေလိုက်ဒီလိုလေးမှတ်လို့လည်းရတယ်เนาะအားကိုကတစ်ကြောင်းလုံးပေါ့เนาะကိုစာရေးထားတဲ့ဒီမြင်းတစ်ကြောင်းလုံးမှတ်ရှင်နေဆိုတော့ထပ်ပဲ click နှိပ်ပါ click 3ချက်နှိပ်ရပါမယ် click ဆိုတော့3ချက်နှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒီတစ်ကြောင်းလုံးကို select မှတ်ပေးသွားပါပြီ Okay အားမဟုတ်ကိုကဒီစာရိုက်ထားတဲ့စာတွေအားလုံး select မှတ်ရှင်နေဆိုရင်တော့ကျွန်တော်တို့လက်ညှိုး click ကိုဆွဲပြီးတော့လည်းမှတ်လို့ရတယ်လို့အလုံးမမဟုတ်ဘူးဆိုရင် keyboard ကနေဆိုရင် control A ကိုနှိပ်လိုက်ပါရပြီเนาะ control A ကိုနှိပ်လိုက်ပါဒါဆိုရပြီကျွန်တော်ကဒီမှာဖောင့်နေပြောင်းကြည့်မယ်အားလုံး select မှတ်လိုက်တယ် select မှတ်ပြီးတော့ရင်ဒီမှာပါကျွန်တော်တို့ကဘာလဲဆိုရင်ဒါဖောင့်တွေကိုပြောင်းလို့ရတဲ့နေရာပါเนาะဒီမှာဆိုရင်ကျွန်တော်ဖောင့် change ဖောင့်တွေပြောင်းပါမယ်ကိုပြောင်းမဲ့ဖောင့်ကိုဒီမှာတောင်းလေးမှတစ်ချက်နှိပ်မယ်ကြည့်ပြီးတော့ကိုကဘယ်ပုံစံပြောင်းရှင်းတာလဲ Okay ဒီပုံစံပြောင်းရှင်းလားအများကြီးရှိပါတယ်ဒါကတော့မိမိရဲ့ကွန်ပျူတာမှာထည့်ထားတဲ့ဟာပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ရဲ့ font size တွေကပြောင်းသွားလို့ရပါတယ်ရပြီเนาะအခုမှကျွန်တော်ကဒီ tiny roman လေးပဲပြောင်းလိုက်မယ်เนาะ tiny roman လေးပဲပြောင်းလိုက်မယ် Okay ဒီမှာဒီပုံစံလေးဖြစ်သွားပါတယ်เนาะဒီတက်တိတောင်ပြောင်းပြရမယ်ဆိုရင်ကျွန်တော်အားလုံး select မှတ်မှာဖြစ်တဲ့ကြောင့်ဒီဘက်ကဆိုရင် control A ကိုနှိပ်လိုက်ပါ Okay ကျွန်တော် inverse ဖတ်လေးပြောင်းလိုက်မယ်เนาะ Okay ဒီ
ဒီကနေနှိပ်ပြီးပြောင်းလိုက်ပါမယ်တကယ်လို့ကိုယ့်ရဲ့ font နာမည်ပဲတည်ရဆိုရင်လည်းတစ်ခါတည်းပြောင်းလို့ရတယ်โอเคဒါကြီးကအဆင်မပြေသေးဘူးโอเคเนาะဒီမှာကျွန်တော်ပြောင်းလိုက်တယ်ဒါဆိုရင် welcome to GDS ဆိုတော့ကျွန်တော်တို့ရဲ့ font size ကိုပြောင်းတယ်ဒါဆိုရင်အားလုံးရမယ်เนาะဒါကကျွန်တော်အခုပြောပြနေတာကကျွန်တော် size တွေမှာဆိုရင်ကျွန်တော်တို့ဘယ်လိုမျိုး font တွေပြောင်းမလဲဒါ font ပြောင်းတဲ့ဟာကိုကျွန်တော်ပြောပြတာပါဒါဆိုရင်ကျွန်တော်တို့ဒီမှာ font ပြောင်းတာလေးအားလုံးရမယ်เนาะတကယ်လို့အားလုံးရပြီဒါဆိုရင် font ပြောင်းပြမယ်နောက်တစ်ခုကျွန်တော်က tiny roman ပြန်ပြောင်းလိုက်ပါမယ်โอเคเนาะအဲ့မှာ tiny roman ဆိုရင်ဒီမှာကိုကြိုက်တဲ့ဟာလေးကိုရွေးပေါ့เนาะโอเคကျွန်တော်ဒီပုံစံလေးရွေးလိုက်မယ်ရပြီเนาะဒါဆိုရင်ဒါကိုဘာလို့ခေါ်လဲဆိုရင်ကျွန်တော်တို့က shade font ဒါ font ပြောင်းတာလို့ခေါ်တယ်နောက်တစ်ခုကျတော့ဒါကဘာလဲဆိုရင် font size လို့ font ရဲ့ဘာလဲဆိုရင်ဒီဟိုက font ရဲ့ပုံစံပေါ့เนาะ font ပုံစံလို့ခေါ်တယ်ဘာလဲ font family လို့ခေါ်တယ် font family မှာလည်းကျွန်တော်တို့ဒီမှာရှိတယ်โอเคเนาะကိုကဘယ်လိုမျိုးသုံးရှင်းတာလဲဒါဆိုရင် regular ဆိုတော့ကျွန်တော်တို့စာဒီပုံမှန်ပါပဲအားလုံးဆက်လက်မှတ်လိုက်မယ်เนาะတည်တာအောင်ဒီမှာကြည့်အောင် regular ကိုနှိပ်ကြည့်လိုက် regular ဆိုကျွန်တော်တို့စာဒီလုံးဝပုံမှန်ပါပဲเนาะဒီမှာပုံမှန် size လေးပါပဲโอเคဒါမှမဟုတ်ဘူးကျွန်တော်တို့ကဒီမှာ idealist ဆိုတာဘာလဲကျွန်တော်တို့စာလေးကိုဆောင်းတာပါเนาะဒီမှာ bold ဆိုတာကျွန်တော်တို့စာလေးကိုမဲမဲလေးဖြစ်အောင်လုပ်ပေးတာပါဒီမှာ idealist တစ်ချက်အရင်နှိပ်ကြည့်လိုက်မယ်ဒါဆိုရင်ဆောင်းသွားပြီเนาะနောက်ကျတော့ကျွန်တော်တို့က bold လေးပါဆင်းနေကြည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့စာကြီးကထူထူလေးဖြစ်သွားပါပြီရပြီเนาะဒါမှမဟုတ်ဘူးကျွန်တော်ကနှစ်ခုလုံးလိုချင်တယ် idealist လည်းလိုချင်တယ် bold လည်းလိုချင်တယ်ဆိုတော့ဗာလဲဆိုရင် bold idealist ဆိုတာလေးကိုတစ်ချက်နှိပ်ပေးပါโอเคဒါဆိုရင်ကျွန်တော်တို့ဒီမှာ font တွေလည်းပြောင်းတတ်ပြီဒီမှာတော့ font family တွေလည်းကောင်းသုံးတတ်ပြီ font style တွေပေါ့နော်ဒီ font style တွေလည်းကောင်းသုံးတတ်ပါပြီဒါဆိုရင်နောက်တစ်ခုကျတော့ဒါကြပါလဲခေါ်လဲဘာလို့ခေါ်လဲဆိုရင်ဒါ font size ပါနော် font size ဆိုတော့ကျွန်တော်တို့စာရေးထားတဲ့အရွယ်အစားပေါ့ကျွန်တော်စလုံးတင်တာအပြင်မှာထွက်မဲ့ size တင်တာအရင်ကြီးနေရလို့ကိုကထင်းနေဆိုရင် short မယ်အဲ့လိုဟာတွေပြောတာဒါဆိုရင်ကျွန်တော်တို့ကပုံမှန် size ကတော့14 16နဲ့ရေးတယ်ဒါဆိုရင်ပုံမှန် size ပေါ့နော်တကယ် size မှာရေးတဲ့ size လေးတွေ16လောက်14လောက်နဲ့ရေးပါတယ်ဒါဆိုရင်14လောက်ပေါ့โอเคကျွန်တော်ဒီမှာတော့မြင်တောင်း24လောက်ပဲထားလိုက်မယ်เนาะโอเคဒါကတော့ဘာလို့တာလဲဆိုရင် font size ကိုပြောင်းတာပါအဲ font size ပြောင်းတဲ့အခါမှာလည်းကျွန်တော်တို့ကဒီဘက်ကောင်းကနေပြီးတော့ပြောင်းလို့ရသလိုဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ T ရဲ့ဒီစာလေးရဲ့ရှေ့မှာတင်လိုက်ပါဒါဆိုရင်ကျွန်တော်တို့လက်ညှိုးဟာလေးပေါ်လိမ့်မယ်အဲ့ပေါ်မှာလက်ညှိုး click လေးကိုဖိပြီးတော့ကျွန်တော်ရှေ့ဆွဲရင်ဘာလုပ်မလဲ font size ပေးမယ်နောက်ကိုဆွဲရင်ကျွန်တော် font size ကြီးလာပါမယ်ဒီပုံစံနဲ့လည်းကျွန်တော်တို့ font size တွေကိုပြောင်းလို့ရွှေ့လို့ရပါတယ်โอเคဒါလေးရမယ်เนาะအဲ့ဆိုရင်နောက်တစ်ခုသွားမယ်ဒါကြတော့ကျွန်တော်တို့က alignment လို့ခေါ်တယ်เนาะစာတွေကိုစီတဲ့အခါမှာ alignment ရှိတယ် less line လားဒါဆို less line ဆိုကျွန်တော်တို့ကဒီဘက်မှာစာလေးကအညီရေးထားတာเนาะဒီမှာစာအညီရေးထားတာကို less alignment လို့ခေါ်တယ်ဒါဆိုရင်ကျွန်တော်တို့ကဒါကိုရွေးထားတော့ဒါမှမဟုတ်ကျွန်တော်တို့ကဒီမှာအလဲမှာ center line ကြရရေးလိုက်မယ် center text လို့တော့သူကရေးထားတယ် center line ပါပဲเนาะ center လေးကိုတစ်ချက်နေလိုက် okay ဒါဆိုရင်ကျွန်တော်တို့ဒီဘက်ကိုနည်းနည်းလေးဆွဲကြည့် okay เนาะဒါဆိုရင်ကျွန်တော်ဒီမှာစာရွှေ့တဲ့အခါမှာစာလေးရွှေ့ရှင်တယ်စာရဲ့အောက်လေးမတနေရာမှာထောက်လိုက်เนาะအဲ့လိုထောက်ပြီးွားရင်ကျွန်တော်တို့ဘာလို့လဲဆွဲပြီးတော့ရွှေ့လို့ရတယ်ဒီဘက်ကိုနည်းနည်းလေးဆွဲလိုက်ရပြီเนาะအဲ့လိုမျိုးလေးဆိုရင်ကျွန်တော်တို့ရပါပြီအဲ့ပုံစံလေးရပါမယ်เนาะဒါဆိုရင်ကျွန်တော်တို့ကဘာရွေးထားရလဲဆိုရင် center line မှာရွေးထားတဲ့အတွက်ကြောင့်အလဲညီဖြစ်သွားပါပြီဒီဘေးတွေမှာတော့မညီတော့ပါဘူးရှေ့က left line မှာရွေးမယ်ဆိုတော့ဒီဘက်အညီဖြစ်မယ်ဒီမှာเนาะနောက်ကြတော့ဘာလဲဆိုရင် right line မှာရွေးမယ်ဆိုတော့ဒီဘက်အညီဖြစ်သွားပြီဒီဘက်ကစာလေးတွေအညီပေါ့เนาะโอเคဒါလေးကတော့ကိုစိတ်ကြိုက်ပြောင်းလို့ရတယ်ရွှေ့လို့ရပါတယ်โอเคเนาะဒါဆိုရင် size မှာကျွန်တော်တို့က Photoshop မှာတခုရှိတာကကျွန်တော်တို့စာတွေဒီဘက်ကိုရောက်သွားတတ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဘာမှလုပ်စရာမလိုဘူးကျွန်တော်တို့ဒီစာတွေရဲ့အောက်မှာပေါ့နော်တနေရာလေးမှာရွှေ့လိုက်ဒီစာနဲ့တော့ထိနေလို့မရဘူးโอเคဒါဆိုရင်ကိုကြိုက်တဲ့နေအောင်ဆွဲရွှေ့လို့ရโอเคဒါဆိုရပြီနောက်တစ်ခုကျတော့ကျွန်တော်တို့ကစလုံး color font တွေပြောင်းကြည့်မယ်စလုံး font လေးပြောင်းမယ်ဆိုတော့ဒီမှာပါ click တစ်ချက်နှိပ်မယ်ဒါကိုပြောင်းရှင်တဲ့အရောင်ကိုပြောင်းလို့ရပါတယ်ကျွန်တော်ကဒီမှာအနီရောင်လေးပြောင်းပြမယ်โอเคเนาะဒီမှာကြည့်ပါတခါလေးကြည့်လို့ရရင်เนาะဒီမှာโอเคဒီမှာဒီပုံစံကြိုက်လဲโอเคဒါဆိုရင်ကျွန်တော်ဒီပုံစံလေးကြိုက်ပါတယ်ပေါ့โอเคဒါဆိုရင်အမှတ်ရှင်းလေးပေးလိုက်ပါဒါဆိုအားလုံးရမယ်เนาะโอเคဒါတော့ကျွန်တော်အခုပြောပြတာကဘာလဲဆိုရင်ဒီစာလေးရိုက်တာလေးကိုကျွန်တော်ပြောပြသွားတာနောက်တစ်ခုကြတော့နောက်ဆက် lesson တစ်ခုမှာကျွန်တော်တို့ဒီမြန်မာစာတက်တွေဘယ်လိုမျိုးရိုက်ရမလဲမြန်မာစာတက်လဲ attitude ပါပဲเนาะကျွန်တော်တို့ဒီမှာမြန်မာစာဖောင်းရိုက်ပြီးတော့ရိုက်ရအောင်ပါပဲနောက်တစ်ခုမှာကျွန်တော်တို့စာကိုဒီထက် advanced ကြဘယ်လိုမျိုးရိုက်ရမလဲဆိုတာလေးကိုဆက်ပြီးတော့ရှင်းပြသွားပါမယ်โอเค